ချက်တော်တမမိတ်ဆွေပေါင်းမင်္ဂလာပါယခုလိုမင်္ဂလာရှိတဲ့နေ့မြတ်တင်မှာတင်တော့အားလုံးဝမ်းမြောက်ပျော်ရွှင်နိုင်ကြပါစေဘုရားသခင်ရဲ့ကောင်းမြတ်ခြင်းစုကျေးဇူးနဲ့ဘုရားသခင်ရဲ့မွေးဖွားခြင်းဟာလည်းပဲတင်တို့အတွက်တကယ်ပဲအားရဝမ်းမြောက်ကြီးနွမ်းနိုင်ကြပါစေကိုရောဘုရားဒီကဘာလောကကိုလာရခြင်းဟာတင်တို့အားလုံးဝမ်းမြောက်ဖို့လာတာဖြစ်တဲ့အတွက်ကြောင့်ယခုဘုရားသခင်ရဲ့မွေးဖွားခြင်းကာလမှာလည်းပဲတင်တို့အားလုံးစိတ်ရောကိုယ်ပါရှင်လန်းဝမ်းမြောက်ပျော်ရွှင်စွာနဲ့ကိုရောဘုရားရဲ့မွေးနေ့မင်္ဂလာမြတ်မှာတင်တို့အားလုံးတကယ်ပဲကြည်နူးဝမ်းမြောက်နိုင်ကြပါစေမိတ်ဆွေပေါင်းတို့ဒီနေ့မှာလည်းပဲမိတ်ဆွေတို့ကိုပေးသွားခြင်းနဲ့တင်းစကားကတော့ကြိုးတင်စီမံကိန်းဖြင့်မွေးဖွားခြင်းခံရတော်သူဆိုပြီးတော့ဆက်လက်ပြီးတော့ပေးသွားမှာဖြစ်တယ်။ဒါကြောင့်ဘုရားသခင်ကဆိုရှင်သူ့ရဲ့မွေးဒီကမ္ဘာလောကကိုလာဖို့ရန်အတွက်ကြိုးတင်ပြီးတော့စီမံကိန်းရေးဆွဲခဲ့တယ်ဆိုတာကိုတွေ့ရမှာဖြစ်တယ်။မိတ်ဆွေပေါင်းတို့ကမ္ဘာဥစားကလေးကဘုရားသခင်ကဖန်ဆင်းခြင်းကနေမှစပြုပြီးတော့ဘုရားသခင်ကသူ့ဒီကမ္ဘာလောကကိုလာရမယ့်အခြေအနေမြစ်ကိုလည်းပဲကြိုးတင်ပြီးတော့စီမံထားတယ်ဆိုတာကိုလည်းပဲကျွန်တော်တွေ့ရမှာဖြစ်တယ်။ဒါကြောင့်နောက်ဘက်တမားချမ်းစာကိုကြည့်လိုက်တဲ့အခါမှာကဘာဦးချမ်းခိုင်း၃ပိုင်းငယ်၅မှာဆိုချင်းတင်နဲ့မိမကို၎င်းတင်ဤအမျိုးနွယ်နဲ့မိမဤအမျိုးနွယ်ကို၎င်းငါသည်ရံမျိုးဖွဲ့စေမည်။တိုးသည်တင်ဤခေါင်းကိုချိတ်လိုက်မည်။တင်သည်သူ၏ဖနှောက်ကိုချိတ်လိုက်မည်ဟုမိန့်တော်မူ၏။ဒါကြောင့်ဘုရားသခင်ကဆိုရှင်သူ့ရဲ့သားသမီးတွေအတွက်ဘယ်တော့မှနော်အခုဖြစ်ခုရေးဆွဲခဲ့တာမဟုတ်ဘူး။ဘုရားကကြိုတင်ပြီးတော့စီမံထားတယ်ဆိုတာတွေ့ရမယ်။ဒါဒီကဘာဦးကျန်းကိုချိလိုက်တဲ့ခါမှာဘုရားသခင်ရဲ့နှုတ်ကပတ်တော်ကိုကျွန်တော်လေးလာလိုက်တဲ့ခါမှာတင်နဲ့တင်မိမလို့ကောင်းအောင်တင်ရမျိုးနွယ်နဲ့မိမကြီးမျိုးနွယ်ကိုတကောင်းငါသည်ရံမျိုးဖွဲ့စေမည်သူသည်တင်ဤခေါင်းကိုချိလိုက်မည်တင်သည်သူဤဖနှောက်ကိုချိလိုက်မည်ဟုမိန့်တော်မူ၏ဆိုပြီးတော့ဒီကျန်းချက်ကိုချိလိုက်တဲ့ခါမှာဆိုရှင်တနေ့ကျရင်ခရစ်တော်ယေရှုဒီကဘာလောကကိုလာမယ်စာတန်ကိုပြန်လှည့်ပြီးတော့အနိုင်ရှုမယ်မာနစာတန်ကဆိုရှင်ဘုရားရဲ့သားသမီးများဖြစ်တဲ့အာရန်နဲ့အေဝါကိုလှည့်စားလိုက်တယ်အာရနဲ့အေဝါကဆိုရှင်ဖျားကိုရွေးချယ်ရမယ်စာစာရမဏတ်ကိုရွေးချယ်လိုက်တယ်မာနတ်ကိုရွေးချယ်လိုက်တဲ့ခါမှာသူ့ရဲ့သားသမီးတွေကကြာရှုံးသွားခဲ့ပြီသူဖန်ဆင်းထားခဲ့တဲ့ဒီခဆက်ကြော်ဝလာကြီးတစ်ခုလုံးဟာအပြစ်ရဲ့မောင်မိုက်ကဘာကြီးထဲမှာအမောင်ကျသွားခဲ့ပြီဒါကြောင့်အမောင်ကိုခွင်းပြီးတော့အလင်းဆောင်နိုင်ဖို့ညာအတွက်အလင်းရှင်ဘုရားသခင်ယေရှုခရစ်တော်ကဆိုရှင်သူ့ကိုယ်တိုင်ကသူ့သားသမီးတွေအတွက်လာရောက်ပြီးတော့ကယ်တင်မယ်မာနကိုအနိုင်ယူမယ်ပြန်လဲပြီးတော့မာနထံကနေမှာသူ့ရဲ့စက်ချောပရာကြီးကိုပြန်ပြီးတော့ကယ်နှုတ်မယ်လူသားတွေကိုလည်းပဲပြန်လဲပြီးတော့ရွေးနှုတ်မယ်ဆိုတာကိုဂရိကဝတ်နဲ့ဘုရားသခင်ကကြိုတင်ပြီးတော့စီမံကိန်းရေးဆွဲခဲ့တယ်ဆိုတာကိုတွေ့ရမှာဖြစ်တယ်။ဒါကြောင့်ဒီနှုတ်ကပတော်သမားချမ်းစာကိုကြည့်လိုက်တဲ့ခါမှာဘုရားရဲ့အစီအစဉ်ကယနေ့လူသားအားလုံးအတွက်ဒီကဘာကြီးပေါ်မှာရှိတဲ့လူမျိုးတွေအားလုံးအတွက်ဒီစက်ချောပရာကြီးအတွက်ဘုရားကကြိုတင်ပြီးတော့စီမံထားတယ်ဆိုတာကိုတွေ့ရမှာဖြစ်တယ်။ချစ်တဲ့မိတ်ဆွေပေါင်းတို့အဲကြောင့်ဘုရားသခင်တို့ရှင်အစီအစဉ်ရေးဆွဲခဲ့တဲ့ခါမှာကဘာဦးစကလေးကစီစဉ်များပြန်လဲပြီးတော့ရေးဆွဲခဲ့တယ်ဆိုတာကိုတွေ့ရမယ်။လူကတို့ရှင်ချေချော်လက်ချော်နဲ့အပြစ်လောကကိုရောက်ရှိသွားမယ်မှားခဲ့မယ်။အဲ့ဒီအမှားကြောင့်ဆုံးရှုံးရမယ်။ဆုံးရှုံးရတဲ့အရာတွေအားလုံးတွေလူကပြန်ပြီးတော့ယုံမထွက်နိုင်ဘူး။ဒါကြောင့်ယုံထွက်နိုင်ဖို့ရတဲ့အဲ့ဒီဈာကန်တယောက်လိုတယ်။အဲ့ဒီဈာကန်အတွက်ဖြည့်ဆည်းရမယ့်ရာသီခရစ်တော်ယေရှုဘုရားသခင်ဖြစ်တဲ့ဒါခရစ်တော်ယေရှုဘုရားသခင်ကဆိုရှင်ဒီကလပါလောကကိုလာရောက်ရမယ်တကယ်လာရမယ်ဆိုတာကိုကြိုတင်ပြီးတော့သူ့အနေနဲ့လှုပ်ဆောင်ပေးခထားတာကိုတွေ့ရမယ်မိတ်ဆွေပေါင်းတို့ဒါကြောင့်ရှင်ဝံခန်းကြီးရှင်ဝံဩရစာခန်းကြီးတစ်ပိုင်းငယ်တစ်ကိုကြည့်လိုက်တဲ့ခါမှာအစာဦးနိုင်နှုတ်ကပတော်ရှိနှုတ်ကပတော်သည်ဘုရားသခင်နဲ့အတူရှိနှုတ်ကပတော်သည်လည်းဘုရားသခင်ဖြစ်တော်မူ၏ဒါကြောင့်နှုတ်ကပတော်ကဘယ်တော့မှလွဲချောသွားတယ်ဆိုတာမရှိဘူးအစာဦးနိုင်နှုတ်ကပတ်တော်ရှိတဲ့ခရစ်တော်ယေရှုကအစာပြုခဲ့တဲ့ဘုရားဖြစ်တယ်။အားဒီဘုရားသခင်တို့ရှင်နှုတ်ကပတ်တော်၌ဘုရားသခင်နဲ့အတူရှိတယ်။နော်။ဘုရားနဲ့အတူရှိခဲ့တဲ့သားတော်ဖြစ်တယ်။နော်။ဒီဘုရားသခင်တို့ရှင်ထာဝရအစဉ်မြဲတည်ခဲ့တဲ့အရာလည်းဖြစ်တယ်။ဒါကြောင့်နှုတ်ကပတ်တော်သည်လည်းဘုရားသခင်ဖြစ်တော်မူ၏ဆိုပြီးဖော်ပြထားတယ်။ဒါကြောင့်ချစ်တဲ့မိတ်ဆွေပေါင်းတို့သင်ဟာနှုတ်ကပတ်တော်တမချန်းစာကိုလေ့လာတယ်။ဒီနေ့နှုတ်ကပတ်တော်တမချန်းစာတွေကဖော်ပြချက်တွေကိုတင်တို့ကိုကြိုတင်ပြီးတော့ဘုရားသခင်ယေရှုခရစ်တော်လာမယ်ဆိုတဲ့အကြောင်းအရာကိုကြိုတင်ဖော်ပြထားတဲ့အရာတွေကိုကျွန်တော်အနေနဲ့ချစ်တဲ့မိတ်ဆွေတို့ကိုနေ့ရက်စဉ်တိုင်းတင်ဆက်ခဲ့တာဖြစ်တယ်။အဲ့ဒါသည်ဘုရားရဲ့နှုတ်ကပတ်တော်တွေကအတိအလင်းဖော်ပြထားတဲ့အရာတွေကိုတင်တို့ကိုပြန်လည်ပြီးတော့ကျွန်တော်အနေနဲ့ကြွေးကြော်နေတာဖြစ်တယ်။အခြားအရာကိုကျွန်တော်ကြွေးကြော်နေတာမဟုတ်ဘူး။ဘုရားသခင်ရဲ့နှုတ်ကပတ်တော်တွေကနေမှဖော်ပြခြင်းခံရတဲ့ယေရှုခရစ်တော်အကြောင်းကိုတင်တို့ကိုပြောပြနေတာဖြစ်တယ်။ဒါကြောင့်ဒီနေ့အစာဦးနိုင်နှုတ်ကပတ်တော်ရှိနှုတ်ကပတ်တော်ဒီလေဘုရားသခင်နဲ့အတူရှိ၏။နှုတ်ကပတ်တော်ဒီလေဘုရားသခင်ဖြစ်တော်မူ၏။ဒါကြောင့်နှုတ်ကပတ်တော်ကဘုရားသခင်ဖြစ်တော်မူတဲ့အတွက်ကြောင့်နှုတ်ကပတ်တော်ကလွဲသွားတယ်မှားသွားတယ်ဆိုတာမရှိဘူး။တစ်လုံးတစ်ပါးတည်းမှာအလွဲချော်နဲ့ဖော်ပြထားတာမဟုတ်ဘူး။
မိတ်ဆွေပေါင်းတို့ဒါကြောင့်အငယ်14ကိုကြည့်လိုက်တဲ့ခါမှလည်းပဲနှုတ်ကပတ်တော်တည်တဲ့လူသားတိအဖြစ်ကိုခံယူ၍ကျေးဇူးတော်နှင့်၎င်းတစ္ဆာတော်နှင့်၎င်းပြည့်စုံတဲ့ရငါတို့တွင်တည်နေတော်မူသည်ဖြစ်၍ခမဲတော်ဤတပါတိတော်သားတော်ဤဘုံကဲ့သို့သူဤဘုံတော်ကိုငါတို့သည်မြင်ရကြပြီမြတ်ဝါထင်တယ်ပဲမဟုတ်ဘူးလားချစ်တဲ့မိတ်ဆွေပေါင်းတို့အဲ့တော့နှုတ်ကပတ်တော်ကလူသားတိကိုလာပြီးတော့ခံယူတယ်နှုတ်ကပတ်တော်ကလူသားတိခံယူတယ်ဒါကြောင့်အစာဦးနိုင်နှုတ်ကပတ်တော်ရှိတယ်နှုတ်ကပတ်တော်ကဘုရားသခင်နဲ့အတူရှိတယ်ဘုရားသခင်နဲ့အတူရှိတယ်ဘုရားရဲ့သားတော်ဖြစ်တယ်အဲ့ဒီသားတော်ကဆိုရှင်နှုတ်ကပတ်တော်ကလူသားတိကိုခံယူတယ်ကျေးဇူးတော်နဲ့၎င်းသစ္စာတော်နဲ့၎င်းပြည့်စုံလျက်နော်ဒီနေ့ဘုရားရဲ့ဂတိသစ္စာကဘယ်တော့မှမပြတ်ခဲ့ဘူးအဲ့တော့ကြောင့်ဘုရားရဲ့ကျေးဇူးတော်ကဘလောက်ကြီးမားတယ်လဲဘုရားရဲ့တစ္ဆာတော်ကလည်းဘလောက်ပြည့်စုံခဲ့တယ်လဲမိတ်ဆွေကလက်တွေ့ကြုံတွေ့နေရတဲ့လက်တွေ့ဒီသတင်းတွေကိုကြားနေရတဲ့ခါမှာမိတ်ဆွေတို့ကြီးမားတဲ့မျှော်လင့်ချက်မဟုတ်ဘူးလားမိတ်ဆွေပေါင်းတို့ဒါကြောင့်ဘုရားသခင်ရဲ့တစ္ဆာတော်နဲ့၎င်းပြည့်စုံရဲ့ငါတို့တွေတည်နေတော်မူသည်ဖြစ်၍ခမဲတော်ဤတပါတီတော်သားတော်ဤဘုံကဲ့သို့ဘုံတော်ကိုငါတို့သည်မြင်ရကြပြီဒီနေ့ခရစ်တော်ယေရှုရဲ့ဘုန်းတော်ကိုယနေ့ကျွန်တော်အားလုံးကဝင်စားခွင့်ရတယ်ခံစားခွင့်ရတယ်အဲ့ဒီဘုန်းတော်ကိုကျွန်တော်အားလုံးကဆိုရှင်မြင်ခွင့်ရတဲ့ခါမှာဘလောက်ဝမ်းသာစရာကောင်းလဲမိတ်ဆွေပေါင်းတို့ဒါကြောင့်ဒီနေ့ပါဆိုရှင်ဖခင်သခင်ကဆိုရှင်သူ့ရဲ့သားသမီးတွေအတွက်ရွေးကောက်မယ်လာရောက်ပြီးတော့ရွေးချယ်မယ်လာရောက်ပြီးတော့ကဲတင်မယ်ဆိုတာကိုကြိုတင်ပြီးတော့မမွေးဖွားခင်ချိန်ကားကတည်းကမှဒီကဘာကိုမလာခင်ခဲ့တဲ့ကတည်းကမှဆိုရှင်ကမ္ဘာဦးစကနေမှာစပြီးတော့ကြိုတင်စီမံကိန်းရေးဆွဲထားတာဒါကြီးမားတဲ့ဘုရားရဲ့မေတ္တာမဟုတ်ဘူးလားကြီးမားတဲ့ဘုရားရဲ့ကရုဏာတော့မဟုတ်ဘူးလားဘုရားသခင်ကဆိုချင်ကျွန်တော်တို့ဘုံမှာဘလောက်မေတ္တာကြီးမားတယ်လဲဆိုတာကိုယနေ့ဒီကြမ်းကြက်တွေကိုဖတ်လိုက်တဲ့ခါမှာဒီကြမ်းကြက်တွေကိုလေ့လာလိုက်တဲ့ခါမှာဒီနှုတ်ကပတ်တော်ကိုကျွန်တော်အားလုံးကကြားရတဲ့ခါမှာကျွန်တော်တို့တွေဘလောက်အာရဝမ်းမြောက်ကြည်နူးစရာကောင်းတယ်လဲကိုတော်ဖော်ပြခဲ့တဲ့နှုတ်ကပတ်တော်တရားတွေဟာကျွန်တော်တို့အတွက်အာရဝမ်းမြောက်စရာတွေရဲ့ပဲဒါကြောင့်နှုတ်ကပတ်တော်တရားဟာကျွန်တော်တို့အတွက်မှန်ကန်သောအရာကိုပဲဖော်ပြပေးထားတဲ့အတွက်ကြောင့်ကျွန်တော်တို့ရဲ့အတွက်တကယ်ပဲကောင်းမြတ်ဆုံးနေတဲ့ကိုရောရဲ့ဘုန်းကိုခံစားရတယ်ကိုရောရဲ့ဘုန်းကိုမြင်ရတာဖြစ်တဲ့အတွက်ကြောင့်ဒီနေ့ကျွန်တော်အားလုံးကဆိုရှင်ဘုရားသခင်ယေရှုခရစ်တော်ဒီကမ္ဘာလောကကိုမွေးဖွားလာခဲ့တဲ့ဘုရားဖြစ်တယ်အဲ့ဒီဘုရားသခင်ရဲ့စုကျေးစုကောင်းခြင်းမင်္ဂလာကျွန်တော်တို့ခံစားနေရတဲ့အခါမှာအဲ့ဒီအတွက်ကျွန်တော်ပါမလဲဂုဏ်ယူပါကိုယ့်ကိုယ်သူဂုဏ်ယူပါငါဟာဘုရားရဲ့သားငါဘုရားရဲ့သမီးဖြစ်ပြီဒါကြောင့်ငါတို့ရဲ့တက်တာကဆိုရှင်ဘုရားသခင်ရဲ့ပို့ဆောင်ခြင်းခံစားနေရတဲ့အတွက်ကြောင့်အဲ့ဒီအတွက်ကြောင့်ဘုရားကိုတကယ်ဘုရားကဆိုရှင်တကယ်ကောင်းမြတ်ပါလားကိုရောရဲ့ကောင်းမြတ်ခြင်းစုကျေးဇူးဟာငါတို့အတွက်တကယ်ပဲကျေးဇူးတော်တက်တဲ့ခံစားရပါလားဆိုတာကိုဒီနေ့ကျွန်တော်အားလုံးသိဝမ်းမြောက်ပြီးတော့ဘုရားသခင်ရဲ့ကိုရောနာမတော်ကိုအစစ်သဖြင့်ချီးမွမ်းရွတ်တွဲနိုင်ကြတဲ့ဓမ္မမိတ်ဆွေများအသီးသီးဖြစ်ကြပါစေကြောင်းဆုတောင်းဆန္ဒပြုလိုက်ပါတယ်ချစ်တဲ့မိတ်ဆွေများအားလုံးကိုဘုရားကောင်းကြီးချပေးပါစေခေတ္တကနာဆုတောင်းချပါစို့အထက်ကောင်းငယ်ပေါ်၌တရှိမသောထာဝရရှင်ဖာဗျာယနေ့မှလည်းပဲကိုရှင်ဖာဗျာသည်လောကလူသားများအားလုံးတွင်ဒီစကြာဝဠာတစ်ခွေလုံးမှာရှိသောလူသားတွေအတွက်ကိုရောဖျားသည်ကြိုတင်ပြီးတော့စီမံကိန်းလည်းရေးဆွဲခဲ့တာဖြစ်ပါတယ်လောကလူသားများအပြစ်မောင်မိုက်ထဲမှာရောက်မယ်ဆိုတဲ့ကိုလည်းပဲတားမျိုးသည်ကိုရောဖျားသည်ကြိုတင်ပြီးတော့အပြစ်မောင်မိုက်ထဲမှာရောက်ခဲ့တဲ့ခါမှာကယ်နှုတ်နိုင်ဖို့ရန်အတွက်စီမံကိန်းကိုလည်းပဲကြိုတင်ပြီးတော့ဖော်ပြခဲ့တာဖြစ်ပါတယ်ဒါကြောင့်နှုတ်ကပတ်တော်ထဲမှာဖော်ပြထားသောအရာအားလုံးတို့သည်သားမျိုးတို့အတွက်အမှန်တရားတွေပဲဖြစ်ပါတယ်။ဒီနေ့အမှန်တရားကိုလေ့လာခဲ့သောသားမျိုးပေါင်းတို့သည်လည်းပဲကိုရောရဲ့ဘုန်းတော်ကိုဝင်စားခြင်းခံရတဲ့သားမျိုးများလည်းဖြစ်ပါတယ်။အီတွယံကိုရှင်ဖာဘုရားသားမျိုးတို့သည်ခြင်းမြတ်တော်မူသောကိုရောရှင်ဖာဘုရားရဲ့ဘုန်းတော်ကိုအာနုဘော်တော်ကိုအမြဲတမ်းခိုးလုံကိုးစားယုံကြည်ခြင်းအပြင်အသက်တာကိုထိဆောက်နိုင်ကြပြီးတော့ကိုရောဘုရားကိုနေရာပေးခြင်းအပြင်ကိုရောနဲ့တူမွေးလျော်ခြင်းအပြင်အသက်တာကိုကိုရှင်ဘုရားရဲ့လက်တော်ဝင်အမြဲတမ်းပဲစက္ကန့်အနှံကြာပြီးတော့သစ္စာရှိသောငယ်သားကောင်းများဖြင့်ကိုရောကိုယုံကြည်တဲ့သားမျိုးများဖြစ်ဖို့ရန်ဆက်လက်ကောင်းချီးပေးမတော်မူကြောင်းမြတ်တော်မတော်ယေရှုရဲ့နာမတော်ကိုမြည်ပြီးတော့ဆုတောင်းပါရပါဗျာအာမင်